ကျွန်တော်ပထမဆုံးအရေးကြီးဆုံးအပါလဲဆိုပြန်ပြီး2023 reflection ဆို stage ကအရင်အရေးကြီးရယ်။ဘာကြောင့်လဲဆိုကျွန်တော်2023ကိုပြန်ပြီး reflect မလုပ်ဘူးဆိုရင်ကျွန်တော်ဘာလဲဆိုတော့2024မှာလဲဒီထက်ဟိုအရင်နှစ်တုန်းကလဲမလုပ်ဘဲနဲ့အဲမလုပ်မိရဲ့ goal တွေအများကြီးရှိနေလိမ့်မယ်။အဲ့ဒါလည်းဒီနှစ်မှာလဲထပ်ပြီးဖြစ်နေဦးမှာပဲ။ဘာကြောင့်လဲဆိုကျွန်တော်ပြန်ပြီး reflection မလုပ်ခဲ့လို့အဲ့တော့ဘာလို့ဘလို့မျိုး reflection လုပ်ရမလဲဆိုတော့ကျွန်တော် stage လေးပြောပြမယ်ပေါ့နော်။ number 1ချက်ကကြာဘာလဲဆိုတော့ကိုရလိုက်တဲ့အမှားတွေကျွန်တော်ကိုရှားခဲ့ပါရဲ့အမှားရရှိလေအဲ့အကုန်လုံးကျွန်တော်ချရေးဖို့လိုတယ်အနည်းဆုံး4 5 6 10ခုလောက်ထိကျွန်တော်ရေးသေးတယ်ဗျာဘာမှရရှိလေโอเคအဲ့နောက်တစ်ခုကကြတော့ကိုခုံယူရတဲ့လုပ်တွေပါရှိတယ်အဲ့လိုမျိုးချရေးကြီးအဲ့လိုချရေးပြီးရတယ်ဆိုရင်ကိုကိုပြင်ပြသုံးသက်ပြီးသားဖြစ်သွားလိမ့်မယ်အဲ့တော့အကုန်2023မှာပြင်ပြသုံးသက်ပြီးသားအချိန်ကျโอเค2024မှာရောငါကဘယ်လိုပုံစံနဲ့တွားကျင်တာလဲဆိုရင်ပုံမူတည်ပြီးတော့အခုနေစပြီးစဉ်းစားဖို့လိုလာပြီအဲ့တော့ဘယ်လိုစဉ်းစားမှန်းလဲဆိုတော့အကုန်အနေနဲ့နံပါတ်1ချက်ကကြတော့အကိုတို့ဒီအကိုတို့ area ရရှိကိုတို့ခုမှဆိုအကိုကကျမကြီးကောင်းခြင်းနဲ့စဖက်ခြင်းနဲ့ဘာဖြစ်ကြအများကြီးရှိလိမ့်မယ်ဒါပေမဲ့အဲ့ကောင်တွေအကို category ခွဲခြားလိုက်တာနဲ့အကို area ခွဲခြားလိုက်လို့ရဥမာနံပါတ်1ချက်ကကြတော့ business business ကိုလုပ်နေရစီးပွားရေးလုပ်ငန်းကိုသူများစီမှာလုပ်နေဝင်တယ်ပဲဖြစ်ဖြစ်ကိုလုပ်နေရစီးပွားရေးကိုပိုင်စီးပွားရေးပဲဖြစ်ဖြစ်အဲ့လိုကိုပိုင်စီးပွားရေးမှာရောကိုဘာ goal တွေထားခြင်းလဲဟုတ်ပြီနော်ကိုယ်နောက်တစ်ခုကကို personally develop ဖြစ်ဖို့ personally develop ဖြစ်ဖို့ area ဥပမာကိုပြောရမယ်ဆိုရင်ဒီ physical ဒီကိုကကိုဒီ total ဖို့ဒီ mentally total ဖို့ဥပမာဟို blind ထောက်ဖို့လားအဲစိတ်ငြိမ်းချမ်းဖို့လားဘာဖြစ်ဟိုလို goal ကြီးအများကြီးရှိနေတယ်ဟို physically ရဟို personally ရ group ဖြစ်တဲ့ဟာမျိုးတွေကိုအဲမျိုးပြောရဖြစ်တယ်ပေါ့နော်အဲ့တော့ကိုမှာ personally ရ group ဖြစ်တဲ့ဥမာကိုမိသားစုနဲ့ relationship နဲ့ပတ်သက်ပြီးရောဘာ goal ကြီးထားခြင်းလဲအိမ်တောင်ပြုဖို့လားဘာဖြစ်စသဖြင့်ကျွန်တော် goal ကြီးအများကြီးရှိနေတယ်အဲ့ဒါအကုန်လုံးခြာရေးကြီးနံပါတ်1ကျွန်တော်ကကြတော့ business ပြီးရင် personally professionally ပေါ့နော်အဲ professionally ကကြတော့ကို skill တွေ develop လုပ်ရမယ့် area အော်ဘာရှိလဲပေါ့အကူရောစင်ပါဆိုရင်ကိုကအခုမှ bakery ရောစပြီးဝင်ပါလဲ developer လား creator လားအမှ creator ဆိုရင်လည်းဘယ်လိုမျိုး video editing နဲ့စပြီးလုပ်ပါလဲ design နဲ့စပြီး creation လုပ်ပါလဲအဲ့ပုံမူတည်ပြီးအကူရောအနေနဲ့စဉ်းစားလို့ရတယ်အဲ့တော့အခုပြောချင်တာကဘာရှိလဲဆိုတော့အဲ့လိုမျိုးကိုသွားချင်တဲ့ demo မူတည်ပြီးအဲ့သုံးပိုင်းကိုအကူရောအနေနဲ့စဉ်းစားဖို့လိုတယ်အကူကဒီသုံးပိုင်းမှာတိကျ focus လုပ်တယ်တချို့ဆိုရင်ဘာတွေထက်ထည့်လဲဆိုတော့ spirituality တို့ family တို့ relationship တို့စသဖြင့်အဲ့လို category goal တွေအကူကကြောက်အများကြီး goal တွေမထားချင်ဘူး personal professional business ဆိုတဲ့ category တုပ်ခုပဲအကိုကဟို goal တစ်ခုထားလိုက်တယ်အဲ့ကောင်တုံးခုဆိုရင်တော့အခုမြင်တော့တော်တော်လေးခြုံမိပြီလို့မြင်တယ်ပေါ့နော်အဲ့လို goal တစ်ခုတုံးချပြရတယ်အကိုကဘာလုပ်ရမှာလဲဆိုတော့အဲ့ goal တွေပြန်ပြီး analyze ဥမာ goal တစ်ခုမှအခု30လည်းဖြစ်သွားနိုင်တယ်အခု40လည်းဖြစ်သွားနိုင်တယ်ကိစ္စမရှိဘူးအဲ့ထည့်ရတယ်အကိုကဘာလုပ်ဖို့လိုလဲဆိုတော့ priority တုံးခုပဲပြန်ယူတကယ်ပြောအခုတကယ်ပြောအဲ့အခု30 40လောက်ထည့်အောင်အခုတုံးခုပဲပြန်ယူအဲ့တော့ဒီနှစ်အတွင်းမှာလုံးဝ commitment ရှိနေတယ်ဒါပေမဲ့အဲ့၃ခုလုံးလိုက်တာနဲ့ဘောကလုံးဝ changes ဖြစ်သွားမယ်၃ခုဖြစ်ဖို့လိုတယ်အခုမှဟိုတရားထိုင်အောင်လုပ်နေတော့ဟိုမမြင်ဘူးအဲ goal တော့အရင်ကြီးတယ်ဥမာဟိုဒီနှစ်ကုန်တာနဲ့ဟိုတစ်လဟို300ဝင်ငွေရှိရဲ့ဘေးတယောက်ဖြစ်ရမယ်အဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးအခုထားစဉ်းစားကြည့်လိုက်တာ okay အဲ့ goal တစ်ခုပြည့်ဖို့အတွက်ငါ basket တွေလုံးဝမလဲဆိုရင် action plan ကိုမစရရမယ်ကိုယ်က goal တော့ရှိတယ်ဒါပေမဲ့အဲ့ goal ကိုကြည့်ဖို့အတွက် action plan ဆိုမရှိဟုတ်တယ်နော် action plan ဆိုမရှိတဲ့အတွက်ကိုအများကြီးတန်ဖက်နိုင်တယ်အဲ့တော့ action plan စပြီးရေးဖို့လိုတယ်အဲ action plan ဆိုဥပမာ step 1ဟိုဒီ January မှာဒီ300ပြို့တဲ့ခါ basket ဖြည့်ဖို့လိုလဲဘယ်လိုမျိုးအုံတော့ဘယ်လိုမျိုး mindset တွေ changes လုပ်ဖို့လိုလဲဘယ်လိုမျိုးသင်ခန်းစာအလေးလာမလဲဘယ်လိုအကြောင်းအရာစောင့်တိဖတ်ရမလဲငါ300တန်တဲ့ကောင်တယောက်ဖြည့်ဖို့အတွက်ဘာတွေလုပ်ဖို့လိုလဲအဲ့ဒါအကုန်လုံးကိုရင်းနဲ့ပြန်ပြီး plan လုပ်ဖို့လိုတယ်အဲ့တော့အဲ့လိုလုပ်တော့မှာပဲအဆင်ပြေပါနောက်တစ်ခါကျတော့အဲ့ action plan တွေလည်းအကုန်လုံးစပြီးဒီတိပြီးသွားပြီအဲ့ဒါဘာလို့မလဲဆိုတော့ deadline အဲ့ action plan step train စီတိုင်းမှာအကုန်လုံး deadline နေလို့ deadline မရှိဘူးဆိုရင်ကိုယ်နေတယ်မှာလဲဆိုတော့ဟဲ့ငါလုံးလို့ရပါသေးတယ် okay ငါ6ရေးထား action plan ရောက်ချရေးထားဘယ်နည်းစလုပ်မှန်းမသိတဲ့အချိန်မှာတကယ်ဘာလို့မှစမလို့ဖြစ်တော့အဲ့တော့ deadline ရဲ့အရေးကြီးတယ် deadline ကိုလည်းအသေးချမြင်အောင်လုပ်ဖို့လိုတယ်okay အကုန်ဒီနေ့ဗီဒီယိုလေးရောဒီမှာပဲရိုက်လိုက်ချင်ပါတယ် okay အဲ့ဆိုရင်အခုပြန်ပြီးဒီဗီဒီယိုလေးနဲ့ surprise လုပ်ပေး။နံပါတ်1ချက်ကကြာအခုတော့ပါလဲဆိုတော့အခုပြန်ပြီး reflect လုပ်ပါ။အ
refresh လုပ်ပြီးအခုအနေနဲ့ပြန်ပြီး analyze လုပ်ပြီးဆိုတော့အဲ့ mark တွေကနေ landing point ယူပြီးတော့အဲ step 2မှာကြာတော့အခုဖြစ်ချင်တဲ့ goal တွေကို personal professional business တွေ category 3ခုခွဲခြားပြီးတော့အဲ့မှာတေချာရေးပြီးတော့အခုအနေနဲ့ဘာလို့ဆိုတော့အဲ့ goal တစ်ခုချင်းစီမှာအများကြီးထွက်လာပြီးရဲ့ဆိုရင်အဲ့3ခုပြန်ယူအဲ့3ခုမှာတစ်စင်းအဲ့3ခုတစ်ခုချင်းစီတိုင်း action plan တွေ detail deadline တွေတေချာချရေးပြီးတော့အခုဖြတ်သန်းဖို့ဆိုရင်အခုရဲ့ goal ကပို့ပြီးဟိုတိတိကျကျဖြစ်တဲ့ဟိုဂိုးအနေနဲ့ကိုတွားလို့ရတယ်မြင်တယ်ဒီထဲမှာကိုအများကြီးလုံးဝမကြည့်သေးဘူးဘာဖြစ်လဲဆိုတော့နှစ်တိုင်းလှူတဲ့ဂိုးတွေချတယ်ဒါပေမဲ့အဲ့ဂိုးတွေဒီခေတ်မပြေလောက်အကောအဲ့၃ခု direction focus ထားပြီးတော့အဲပြက်ပြက်တသားတချို့ဆိုရင်တစ်နှစ်လုံးမှာတစ်ခုပဲထားရတဲ့ဟာမျိုးကြီးရှိတယ်အဲဒါမျိုးပဲပေါ့နော်အရင်လုံးဝမကြည့်နဲ့ကိုလည်းအရင်တော့အရင်လောကကြည့်ပြီးတော့မလုတ်ဖြစ်တဲ့နှစ်တွေအများကြီးရှိတယ်ဆိုတော့အဲ့အဲ့တိုင်းလှုပ်လို့ကြည့်ပါအကိုဆိုရင်လည်းမနစ်တော့ကနဲ့တေချာလေးအခုဂိုးတွေတစ်ခုပြီးတစ်ခုပြေလာမျိုးတွေ့ရတယ်ပေါ့နော်အဲ့တော့အခုဒီနေ့ဗီဒီယိုလေးအောင်ဒီမှာပဲ share လိုက်ချင်ပါတယ်အဆုံးထိကြည့်ပြီးအတူတူချင်းစီကျေးဇူးတင်ပါတယ်အကိုရေအကုန်လုံးမတိခတ်တတ်ဘူးပြီးတော့တားအောင်ပဲပေါ့နော်